ကြသေးခင်က Facebook မှာအတော်လေးပြန့်နှံ့သွားတဲ့သတင်းအမှတ်တစ်ခုကိုလည်းဆက်လက်တင်ဆက်ပေးကြပါမယ် Facebook ကစာရင်း 1000 ကျပ်ပုံတင် 1000 ကျပ်နဲ့အကောက်အသစ်ဖွင့်ရင် 4 ဒေါ်လာဝန်းကျင်ကျသင့်မဲ့ policy အသစ်ကို Mark Zuckerberg ကချမှတ်လိုက်တယ်ဆိုတဲ့သတင်းအမှတ်တစ်ခုဖြစ်ပါတယ် သူရေးသားထားတာကတော့300သူဦးရေ16,600ကျော်လာချိန်မှာမတ်ဇူကာဘတ်ကတော့လှုပ်ချလိုက်ပြန်ပါပြီအရင်ကဖေ့စ်ဘွတ်အကောင့်တစ်ခုဖွင့်ဖို့ဆိုတာအင်မတန်မှလွယ်ပါတယ်အီးမေးလ်တစ်ခုသုံးမဟုတ်ဖုန်းနံပါတ်တစ်ခုရှိတာနဲ့ဖေ့စ်ဘွတ်အကောင့်တစ်ခုရပါပြီအခုတော့ဖြင့်လွယ်လွယ်နဲ့အကောင့်တစ်ခုမပေးတော့ပါဘူးနိုင်ငံရေးငွေကြေးအရလေးဒေါ်လာဝန်းကျင်မြန်မာငွေ9000ကျပ်ကျော်သွင်းလိုက်မှအကော
homestay နေကြ ရင် online ကို ဖွင့် facebook ကို အသုံး ချ ပြီးတော့ လူတိုင်း ဈေးရောက်လ ကြ လို့ ဖြစ် ပါတယ် စီးပွားရေးကို စီးပွားရေး နဲ့ တူ အောင် လုပ်တတ် ကြ စေဖို့ account ဖြစ် စေ page ဖြစ် စေ group ဖြစ် စေ ဖွင့်ရင် ကြက်သိငွေ ကောက် ခံ သွား တော့ မှာ ဖြစ် ပါတယ် နောက်တစ်ခုက account page group ကနေ post တစ်ခု တင်တာနဲ့ ငွေ ဖြတ် မှာ ပါ post တစ်ခုကို စာသား တသက် ဆိုရင် မြန်မာငွေ 1000 ကျပ် ဝန်းကျင် ကြက်သိင် မှာ ပါ ပုံ တင်ရင်တော့ 2000 ကျပ်ပါ ဒီဟာက ဇူကာဘတ်ရဲ့ account မှာ ဝင်ဖက်ပါ russia လို့ ရေးထားပါတယ် ဆိုပြီးတော့ ပါဝင်တာ ဖြစ် ပါတယ် ဒီသတင်းကိုတော့ မူရင်း တင်သူ ဖြစ်တဲ့ brand size ဆိုတဲ့ account က စတင် ဖြန့်ဝေခဲ့တာ ဖြစ်ပြီးတော့ အဲ့ဒီနောက်မှာတော့ သတင်း media လို page တွေ facebook account အချို့ကနေ တူတင်ထားတဲ့ စာ အတိုင်း ကူးယူပြီးတော့ ပြန်လဲ ဖြန့်ဝေခဲ့တာ ဖြစ်ပါတယ် ဒီအကြောင်းအရာကို ပြန်လဲပြီးတော့ စမ်းစစ်ကြည့်တဲ့ အခါမှာတော့ facebook ရဲ့ account တစ်ခု ဖန်တီးရမှာ ဘာတွေ လိုအပ်တယ်လဲ ဆိုတဲ့ နေရာကို သွားကြည့်တဲ့ အခါမှာတော့ $4 တောင်းခံထားခြင်း မရှိသလို ပုံတွေ တင်တဲ့ နေရာမှာလဲ ဘလောက် ကျပ်တင်မယ် ဆိုတာမျိုး တောင်းခံထားခြင်း မရှိတာကို တွေ့ရပါတယ် ဒါနဲ့ပတ်သက်လို့ facebook ကပြောရေးဆိုခွင့်ရှိသူ တအူးကလည်း mizzima ရဲ့မေးမြန်းမှုကို email ကနေ တစ်ဆင့် ပြန်လဲပြီးတော့ ဖြေဆိုထားပါတယ် facebook က post နဲ့ ဓာတ်ပုံ တင်ခြင်းသူတွေစီက ပတ်စံ စကောက်နေပြီ ဆိုတာ လုံးဝ မမှန်တဲ့ ကောလာဟာလ တစ်ခုသာ ဖြစ်တယ် လို့ သူက ဖြေဆိုထားပါတယ် Facebook တီထောင်သူ Mark Zuckerberg အကောင့်မှာလဲ မေလ 22 ရက်နေ့က သူ့ အဖွဲ့ Facebook Company နဲ့ ပတ်သက်တဲ့ အကြောင်းအရာကို နောက်ဆုံး တင်ထားခဲ့တာ ဖြစ်ပါတယ် ဒီသတင်းကို မူရင်းရေးသားထားတဲ့ brand sign ကလဲ ဒီဟာက သတင်း အတု သတင်း အမှားသာ ဖြစ်ကြောင်း သူ့ အနေနဲ့ ဟာသ သဘော ဖြင့်သာ ရေးသားထားတာ ဖြစ်ပြီး သူ ရေးသားထားတာကို တခြား page တွေနဲ့ account အများစုက အောက်ဆုံး အကြောင်းကို ခြံပြီးတော့ ပြန်လဲ ဖြန့်ဝေထားတာ ဖြစ်ကြောင်း ပြန်လဲ ရေးသားထားပါတယ် မူရင်းရေးသားသူရဲ့ post ကိုတော့ သူ့ရဲ့ account ထဲမှာ ရှာဖွေ တွေ့ရှိခြင်းမရှိတော့ပါဘူး ဒါကြောင့်ဒီသတင်းဟာ သတင်းအမှားတစ်ခုသာ ဖြစ်တယ်ဆိုတာကို တင်ပြလိုက်ရပါတယ်ရှင်